Chicken Lisa apa to mi ba bi do ni ko ma ma mya a lo me mingla ba shin Smart Sky Net Update Channel ga a pat san tin set pe ni ja phit de a lo kai khon le season ga ni chu so lai ba de mi ba bi do mya shin di season ha so yin no a lo kai sha phwe ni de tu ri ne mi mi ro ye loun gan ma win nan kho yu chin ne tu ri ye ja de ma chait set pe ni de a season de ku phit ba de mi ba bi do mya shin a ku patama u so un ni ne a lo ni ya kho yu tha da ga ro wasabi japan sa taw sai ma bae phit par de kho yu tha de alou nya re ga ro ejo amyo tami 5 u ayao amyo tami 5 u mi bo aku amyo ta to mho amyo tami 3 u computer jwan chin sayin kai amyo tami 2 u ne au chou mu bae jwan chin tu amyo tami 2 u lo bae phit par de shin amat san tip phit de ejo amyo tami 5 u atwet lo at de yi chin ne ga ro paung tin sat san yi kaung mon ya ba me to lat de ja soa alou lou nai tu phit ya ba me English, Japan, Sagabio, Junjin, to go to Uzabi Melu Popia Tawarishi. Celebriole, a messin, nipite, a jan when a mutami nga udra lo at ye tinigaro. Nea mejui, jango mutun, a low low night to Piabame, lo popia tawari. Vibabi do myashin, a messin, don pite, mibo a goo, a muta, domho, mutami don udra lo at ye tinigaro. A sa a tau, tension ye say pa winsado Piabame. အရင်ချင်းကျွမ်းကျင်မှုကိုစစ်ဆေးပြီးလစာတက်မှတ်ပါမယ်ရေးရှိအလုံးလုံးကျင်တော်သူများသာရှောက်ထားနိုင်တယ်လို့ဖော်ပြထားပါတယ်ရှင်မိဘပြည်သူများအနေနဲ့အထက်ပါအလုံးနေရာများကိုစိတ်ပါဝင်စားပြီးရှောက်ထားခြင်းလေဆိုရင်တော့လိုအပ်သောစာရွက်စာတမ်းများနဲ့အတူ2040ခုနှစ်မေလ19ရက်နေ့နောက်ဆုံးထားပြီးတော့လာရောက်ရှောက်ထားနိုင်ပါတယ်ရှင်ဆက်သွယ်ရမယ့်ဖုန်းနံပါတ်များကတော့ 09-059-392-3939 လို့ပဲဖြစ်ပါတယ်ရှင်။မိဘပြည်သူများရှင်ဆက်လက်ပြီးအလုပ်နေရာခေါ်ယူထားတာကတော့ AGOP Company Limited မှာပဲဖြစ်ပါတယ်။ခေါ်ယူထားတဲ့အလုပ်နေရာများကတော့ Marketing Manager အမျိုးသားသို့မဟုတ်အမျိုးသမီး3ဦး၊ Marketing Staff အမျိုးသမီး5ဦးနဲ့ Driver အမျိုးသား3ဦးလို့ပဲဖြစ်ပါတယ်ရှင်။message တစ်ဖြစ်တဲ့ marketing manager အမျိုးသားသို့မဟုတ်အမျိုးသမီး3ဦးအတွက်လိုအပ်တဲ့အရေးချင်းတွေကိုပြောပြပေးပါမယ်ရှင်။လိုအပ်တဲ့အရေးချင်းတွေကတော့ပွဲရဖြစ်ရပါမယ်။အသက်30နှစ်ဝန်းကျင်ဖြစ်ရပါမယ်ရှင်။လုပ်ငန်းအတွေ့အကြုံရှိသူလည်းဖြစ်ရပါမယ်။ marketing plan ကိုလည်းရေးဆွဲနိုင်ရပါမယ်။ computer ကိုလည်းကျွမ်းကျင်စွာအသုံးပြုနိုင်ရပါမယ်ရှင်။ဒါအပြင်အင်္ဂလိပ်စာကိုလည်းအရေးအပတ်အပြောကျွမ်းကျင်ရပါမယ်။ရန်ကုန်မြို့တွင်ကျွမ်းကျင်စွာသွားလာနိုင်ရပါမယ်ရှင်။လိုအပ်ပါကလည်းနေခရီးသွားလာနိုင်ရမှာဖြစ်ပြီးတော့ရင်မောင်းတဲ့သူကိုဦးစားပေးစဉ်းစားမယ်လို့ဖော်ပြထားပါတယ်။ဆက်လက်ပြီးတော့အမှတ်စဉ်2ဖြစ်တဲ့ Marketing Step အမျိုးသမီး5ဦးအတွက်လိုအပ်တဲ့အရေးချင်းတွေကတော့ပွဲရဖြစ်ရပါမယ်။အသက်25နှစ်ဝန်းကျင်ဖြစ်ရပါမယ်။လုပ်ငန်းအတွေ့အကြုံရှိရပါမယ်ရှင်။ရန်ကုန်မြို့တွင်းမှာကျွမ်းကျင်စွာသွားလာနိုင်ရပါမယ်။လိုအပ်ပါကနေခရီးပါသွားလာနိုင်ရပါမယ်ရှင်။ဒါအပြင်အင်္ဂလိပ်စာ Speaking ကိုအသင့်အင့်ပြောဆိုနိုင်သူဖြစ်ရပါမယ်။လူများနဲ့လည်းပြည်လည်စွာပြောဆိုဆက်ဆံနိုင်ရပါမယ်ရှင်။မိဘပြည်သူများရှင်ဆက်လက်ပြီးတော့အမှတ်စဉ်3ဖြစ်တဲ့ driver အမျိုးသား3ဦးအတွက်လိုအပ်တဲ့အရေးချင်းတွေကိုပြောပြပေးပါမယ်။လိုအပ်တဲ့အရေးချင်းတွေကတော့ကာကြီးငှ license ရှိပြီးတော့ရင်မောင်းကျွမ်းကျင်ရပါမယ်။ရန်ကုန်မြို့တွင်းမှာကျွမ်းကျင်စွာသွားလာနိုင်ရပါမယ်ရှင်။လိုအပ်ပါကနေခီးပါသွားလာနိုင်ရမှာဖြစ်ပြီးတော့အကျင့်စာရိုက်တာကောင်းမွန်ကလုံးသက်အတွေ့အကြုံ3နှစ်အထက်ရှိသူဖြစ်ရပါမယ်။မိဘပြည်သူများအနေနဲ့အထက်ပါအလုပ်နေရာများကိုစိတ်ပါဝင်စားလို့ရှောက်ထားခြင်းနဲ့ဆိုရင်တော့2014ခုနှစ်ဧပြီလ30ရက်နေ့နောက်ဆုံးထားပြီးတော့လာရောက်ရှောက်ထားနိုင်ပါတယ်ရှင်။ဆက်သွယ်ရမယ့်လိပ်စာကတော့အမှတ်48သီရိမင်္ဂလာလမ်းသွယ်2လှဲတန်းရန်ကုန်မြို့ပဲဖြစ်ပါတယ်။ဆက်သွယ်ရမယ့်ဖုန်းနံပါတ်များကိုလည်းပြောပြပေးပါမယ်ရှင်။ဖုန်းနံပါတ်တွေကတော့0919394583နဲ့0919592263တို့ပဲဖြစ်ပါတယ်ရှင်။မြို့ပြည်သူများရှင်အခုထပ်မံပြီးတော့အလုပ်နေရာခေါ်ယူထားတာကတော့ M2 Company Limited မှဖြစ်ပါတယ်။ခေါ်ယူထားတဲ့အလုပ်နေရာများကတော့စရင်ကိုင်းအမျိုးသမီး9ဦး၊ Sales and Marketing အမျိုးသမီး10ဦး၊ Sales and Marketing အမျိုးသား5ဦးစေးစံမားကတ်တင်းအမျိုးသမီး10ဦးနဲ့ ordering staff
အမျိုးသမီးခုနှစ်ဦးလိုပဲဖြစ်ပါတယ်ရှင်အမှတ်စဉ်တက်ဖြစ်တဲ့စည်ရင်းကင်ရာတို့အတွက်လိုအပ်တဲ့အရေးချင်းတွေကိုပြောပြပေးပါမယ်ရှင်လိုအပ်တဲ့အရေးချင်းတွေကတော့ Yuzna Plaza မှာအလုပ်ဆင်းနိုင်ရပါမယ်ဒါအပြင်မန္တလေးဈေးကျူမှာလည်းအလုပ်ဆင်းနိုင်ရပါမယ်ရှင် LCCI Level 1, 2 또는 Level 3 또는 Beacon ဖြစ်ရပါမယ် စိတ်ဆက်သေးကြပြီးတော့စိတ်ရှည်တည်ကံသူလည်းဖြစ်ရပါမယ်ရှင် မိမိရဲ့အလုပ်တာဝန်ကိုတာဝန်ယူတတ်သူလည်းဖြစ်ရပါမယ်ဒါအပြင်မိမိတာဝန်ယူထားတဲ့စည်ရင်းအင်းများကိုလည်းအချိန်မီပြီးအောင်စည်ရင်းသွင်းနိုင်ရပါမယ်ရှင်မိဘပြည်သူများရှင်အမှတ်စဉ်နှစ်ဖြစ်တဲ့စေလ်ဆန်မားကတ်တင်းအမျိုးသမီးဆေးဦးအတွက်လိုအပ်တဲ့အရေးချင်းတွေကတော့ယူဇနာပလာဇာမှာအလုပ်ဆင်းနိုင်ရပါမယ်အနည်းဆုံးစေတန်းအောင်ပြီးရုပ်ရှင်အသင့်တင့်ရှိရပါမယ်မိမိအလုပ်ကိုတာဝန်ယူ
유산아 플라자마 아로우 신난 야바메 아내송 세랜 아오미엔비 쇼지 아텐텐 시야바메 미미 아로우 다윈고 다윈 유나이두 핏비로 나칸 챗두레 핏야바메 로 포뻬 타와레 신 셀라비 에마센 4 핏데 세이산 마케팅 아묘토미 세우 트웨 로앳데 아이체네고 뻬뻬 비바메 로앳데 아이체네 가로 만달레 제조마 아로우 신난 야바메 아내송 세랜 아오미엔비 쇼지 아텐텐 시야바메 미미의 아로우고 다윈 유챗두 핏비로 나칸 챗두레 핏야바메 로 포뻬 타와레 신 셀라비 에마센 5 핏데 오더리 스태프 아묘토미 9 우 트웨 로앳데 아이체네 가로 유스나 플라자마 아로우 신난 야바메 တက္ကသိုလ်တစ်ခုခုမှာပွဲရရှိပြီးသူဖြစ်ပြီးတာဝန်ကိုမကြောက်သူလည်းဖြစ်ရမယ်ရှင်စေဆက်သေးကြသူနာခံတတ်သူသိခံတတ်သူလည်းဖြစ်ရမယ်လို့ဖော်ပြထားပါတယ်ဆလ B Amazon 6 ဖြစ်တဲ့ Order Instead အမျိုးသား 5 ဦးအတွက်လိုအပ်တဲ့အရေးချင်းတွေကိုလည်းပြောပြပေးပါမယ်လိုအပ်တဲ့အရေးချင်းတွေကတော့ယူဇနာပလာဇာမှာအလုပ်ဆင်းနိုင်ရပါမယ်ပစ္စည်းများကိုတဲနိုင်ပစ္စည်းများကိုပို့နိုင်သူလည်းဖြစ်ရပါမယ်ရှင်ပညာရည်ချင်းအနည်းဆုံး 10 တန်းအောင်ရပါမယ်တာဝန်ကိုမကြောက်သူဖြစ်ရပါမယ် ကြပြင်းစိတ်ဆက်သေးကြသူနာခံတတ်သူသိခံတတ်သူဖြစ်ရပါမယ်ရှင်မိဘပြည်သူများအနေနဲ့အထက်ပါအလုပ်နေရာများကိုစိတ်ပါဝင်စားပြီးအလုပ်လျှောက်ထားခြင်းတွေဆိုရင်တော့ဓာတ်ပုံနှစ်ပုံစီဗီဖောင်းအပြည့်အစုံအောင်လက်မှတ်များအရင်ကအလုပ်လုပ်ကင်ခဲ့ဘူးတယ်ဆိုလို့ရှိရင်အရင်အလုပ်ကနေအလုပ်ထွက်စာနဲ့တကွမှတ်ပုံတင်မိတူသကောင်းစင်းမိတူရဲစခန်းထောက်ခံစာရက်ွက်ထောက်ခံစာအလုပ်သမားမှတ်ပုံတင်မိတူ
ပြောပြထားပါတယ်ဆက်သွယ်ရမယ့်လိမ့်စာကိုလည်းပြောပြပေးပါမယ်ရှင်ဆက်သွယ်ရမယ့်လိမ့်စာကတော့ဆိုင်အမှတ် D16 17 18 Pitori Kapakin Tatia De Yuzana Plaza Yangon Myo ဖြစ် ပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်များကတော့39 9143949 39 9113439တို့ပဲဖြစ်ပါတယ်ရှင် ဆက်လက်ပြီးတော့အေရှမိုဘိုင်းမှာလည်းအလုပ်နေရာများကိုခေါ်ယူထားပါသေးတယ်ခေါ်ယူထားတဲ့အလုပ်နေရာများကတော့မကတိမန်နေဂျာတအူမကတိအမျိုးသားနှစ်ဦးအမျိုးသမီးသုံးဦးအရှောင်းဝန်ထမ်းအမျိုးသားနှစ်ဦးအမျိုးသမီးလေးဦးတို့ပဲဖြစ်ပါတယ်ရှင်မိဘပြည်သူများရှင်အမှတ်စဉ်1ဖြစ်တဲ့မကတိမန်နေဂျာတအူအတွက်လိုအပ်တဲ့အရည်ချင်းကတော့မန်နေဂျာအရည်ချင်းအပြည့်အစုံရှိရပါမယ်မကတိနဲ့ပတ်သက်ပြီးတော့လည်းအတ
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကတော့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 ဒီနေ့ကျွန်တော်တို
ဒီနေ့ကတော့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 
ရခိုင်တို့များကိုလည်းထပ်မံပေးမယ်လို့ဖော်ပြထားပါတယ်။ ဆလပီအမတ်စဉ်၃ဖြစ်တဲ့အကြောင်းဝင်နဲ့အမျိုးသား၂ဦးနဲ့အမျိုးသမီး၄ဦးအတွက်လိုအပ်တဲ့အရည်ချင်းတွေကတော့အသက်အကန့်အသတ်အနေနဲ့အသက်၁၈နှစ်မှ၂၆နှစ်ကြာဖြစ်ရပါမယ်။လုပ်ငန်းအတွေ့အကြုံရှိရပါမယ်။ရိုးသားစူးစမ်းသင်ယူနိုင်သူဖြစ်ရပါမယ်ရှင်။အထက်ကန်လာစာအနေနဲ့ကတော့၈,၃၀၀တသိန်းကြားပေးမှဖြစ်ပြီးတော့ဒီရာထူးမှာလည်းစုငွေနဲ့ရာခိုင်နှုန်းများကိုထပ်မံပေးမယ်ဆို
ဒီနေ့ဆက်သွယ်ရမယ့်လိပ်စာကိုလည်းပြောပြပေးပါမယ်။ဆက်သွယ်ရမယ့်လိပ်စာကတော့လာတာလန်းအပေါ်လန်းလာတာမြို့နဲ့လာတာမှတ်တိုင်းပဲဖြစ်ပါတယ်ရှင်။
Sát tuổi mẹ phone nè bà cả đó, tàu nhà cô, lấy tông tàu nhà ngã khoản lấy tiền xin ấy, tàu nhà chị, nên lấy tông tông tàu nhà lấy rồi về chụp ảnh xin. Chicken Lisa Abado, Miwa Biduni, Koman Mamiashi, a good ten sub big ragaro, a low guy, Kuanlan sees a map pipari. This is a good tomorrow's kind of today, Tenegani Biro, a passing, Inca, Jada Brine, Sunny Nimiama, Tolum Jatale, Shibari. This is a map power in Biro, Lujimini, Longama, when Emia call you Tene Soyeno, Skynet up to date, Tenego, Lemu Biro, Bipo Yama Pipari. Lisa Garo, a matia tonsako, eh, means out dea connesetti, eh. May you, Aya, may you, Lenny, Albuson down, land down, put down, Muni, Janko, Muway, preparation. Together, email net people in a so you know, email like saga, up to date ch at gmail.com, may prepare. First name people in a bibabi to miadra, first name bagaro, tonya de, go tonya, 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 shillily web preparation. Bibabi to miashin, again, this is a good machishulaya, so you know, Skynet TV browser, tenema, when you'll be your chishuna, myashin. This is a good tissue up again. Biba biduni, go man, mamma, alone, say eat and go eat and margin a pizza. A low guy, a colonia, alone, a simple tomb in Nigerization. Along with Jesus to be dishy by a shame.